အဋ္ဌကထာကိုသင်ပေးတာလေဆရာဒီစဘာတရားဋ္ဌာမှာတော့အဲ့ဒီလိုဣဒ္ဓရဲ့လိုအပ်ချက်ကိုဖြည့်တာဆိုတော့ဒီမကောင်းတဲ့အချက်တွေကိုမကောင်းမှန်းသိအောင်ရယ်ဒါတွေကိုပြုပြင်နိုင်အောင်သင်ပေးတဲ့အပိုင်းကိုလည်းဦးစားပေးတာဟိုဝါဒနာတို့ဇေယျတို့ဆိုတာကဖျားမာတာစွန့်နိုင်တာမျိုးပေါ့ရဟန္တာတော့စွန့်နိုင်တာမဟုတ်ဘူးအဲ့တော့အဲ့လိုနဲ့စွန့်ဖို့မကျူးစားတော့ဘူးပေါ့လေအများကြီးအောင်အမလို့လို့ပဲထင်တာ။အဲ့လိုနဲ့ပဲဒီမကောင်းတဲ့ဝါဒနာတွေပေါ့ဇေယိုက်တွေကြောင့်ကိုလုပ်တဲ့အလုပ်ပျက်စီးတာ။ကိုရဲ့ယောဂီဘဝပျက်စီးတာလေ။ဘုန်းကြီးဘဝပျက်စီးတာအဲ့ဒါတွေရတယ်။တောက်လျှောက်ကြုံတွေ့နေရလို့တောင်းစားကြောင်ဒီဆက်လေးကြောင်အရေးကြောင်ကိုင်းကြောင်ဒီလိုဟိုဝါဒနာပါတာအဆုံးနိုင်ကြအဲ့တော့အမြဲတမ်းခွင့်နဲ့ရေးတာဆိုတော့လေဒီပြဿနာကအမြဲတမ်းရင်ဆိုင်နေရတာမကောင်းတဲ့အချက်ကြီးရဲ့ဘုံကြီးမှမဟုတ်ဒီလားရှင်လည်းရှိတာယောဂီတွေမှလည်းကြီးကျယ်ကျယ်ရှိနေတာအဲ့ဒါကိုပြုပြင်နေပြုပြင်နေဆိုရင်ဒါကလွယ်တဲ့ကိစ္စမဟုတ်ဉာဏ်နာဖြစ်တာတော့ဇီယိုက်ကျမ်းနဲ့ပဲကျမ်းပါပဲဒါကြီးကိုပြင်မှပြင်းမဖြစ်မယ်ဆိုပြီးတော့မဖြစ်မနေဘူးပြင်းမောက်ကျူတာကြတာလည်းတိတ်မရှိကြအောင်မရမကပြင်းတာတော့မဟုတ်မကောင်းမှန်းသိအောင်လေနောက်မျိုးဆက်တွေမှာအဲ့ဒီလိုမကောင်းတဲ့အခြေအနေမရှိတော့အောင်ပြောလိုက်ရင်ဒါဒေါနဲ့မောနဲ့ဘယ်လိုပေါ့လှုပ်လိုက်ရင်လူကျင်မှုတွေနဲ့တတ်မှတ်မှုတွေနဲ့ပေါ့ဒီမာမာနာတွေနဲ့ပေါ့ကြည့်လိုက်ရင်တော့ရုပ်ဆူးတာပေါ့လေတရားအားထုတ်တယ်ဆိုပြီးတော့ဘဘဒေါ်လာမောင်ကြီးမာမာနာကြီးချီးနေတာမျိုးကဘလို့မှတော့မသိတော့အဲ့ဒါလေးကိုသိမှလည်းအဆွဲရော့လာမှာအဆွဲရော့လာမှာဒီဘဘဒေါ်လာမောင်ကမာမာနာကြီးရော့နေသွားမှာအဲ့ဒီလိုနားလည်မှုနဲ့အဲ့ဒီလိုနားလည်ပြီးတော့သိနေရင်ဒါမလို့ချင်းနေနေအမှုရင်လဘဒရမောဟမရှိမဖြစ်ဘူးပဲထင်ကြ။ဒီလဘဒရမောဟနဲ့ခုမှအစဉ်ပြေနေတယ်လို့ထင်ကြတာပေါ့လေ။ဒါတကယ်ဒီလဘဒရမောဟကိုသိအောင်။သိဆိုတဲ့နေရာမှာကိုယ့်အကိုတူရဲ့အကျင့်နဲ့ဆိုရင်တော့သိဖို့မလွယ်ဘူး။ဒီမှာတော့အဲ့ဒီလိုတွေ့ကြုံနေတဲ့ပေါ့။ဆရာတော်အနေနဲ့ကတော့ဒါစုပေါင်းလို့ဆိုရဲဟောကိလေသာတွေကဖိမနိုင်ကိုကိလေသာနဲ့မကောင်းသူကိလေသာနဲ့ကိုမာမာနာနဲ့မကောင်းသူမာမာနာနဲ့ပေါ့ဟိုကိုအပြစ်တွေမကောင်းသူအပြစ်တွေပါဒါတွေကိုမြင်ရပါမြင်ရနေလေကိလေသာအကြောင်းမသိပါနဲ့ဆိုလို့မရဘူးမာမာနာဆိုတာကိုလည်းဒီမဆိုင်မြင်လို့မရဘူးအဲ့လိုမျိုးများများသိအဲ့ကြမှာတွေ့နေမကြိုက်တော့ဘူးအဲ့ကြမှာဘောဒရာမွားကြီးရောမာမာနာကြီးချက်ဒါတရားမဟုတ်ဘူးပေါ့ကျွန်တော်ဒီလိုမျိုးอ่ะဒီလိုမျိုးလောက်ရမယ်ဆိုရင်ကျွန်တော်မမြင်ဘူး